ရှင်ပရိသတ်များကိုဒီကနေ့မှာဆိုရင်တော့ရန်ကုန်မြို့ဦးဝီဇာရာလန်မိုင်းနာကွေးမှာကျင်းပပြုလုပ်ခဲ့တဲ့မြမအကောင်ဆုံးစားသောက်ကုန်တွေဟိုတယ်လုပ်ငန်းများဆိုင်ရာနိုင်ငံတကာကုန်စည်ပြပွဲကြီးအခမ်းအနားပဲဖြစ်ပါရဲ့ရှင်ဒီအခမ်းအနားကိုတော့ AMB Event Group ကကြီးမှုကျင်းပခဲ့တာဖြစ်ပြီးမြမအကောင်ဆုံးစားသောက်ကုန်တွေဟိုတယ်လုပ်ငန်းများဆိုင်ရာနိုင်ငံတကာကုန်စည်ပြပွဲကြီးအခမ်းအနားကိုပြည့်ပြည့်စုံစုံတင်ဆက်ပေးသွားမှာပဲဖြစ်ပါရဲ့ရှင် Hotel Bono, hospitality service to a pave, hotel net, patate moya, muso, and you to mare, diga brandy or dano moya, go quai moya, now Simmons moya bono, di brand tongo and you goes a lay in Tavare, hotel to a sorolli, the special zenoni, hotel zenon project zenon bono, no pitavare, dinela you get you land you a 2 9 your summer pivare. ကစ္စတမာတွေကတော့ပုံမှန်ကျွန်တော်တို့ဒစ်ကောင့်ပေးမဲ့ပလန်လေးတော့ရှိတာပေါ့เนาะလက်ရှိပွဲကိုလာရောက်တဲ့ဧည့်သည်တွေနောက်မာချန့်စီ၊ဗီအိုင်ပီကက်စီကိုတော့ကျွန်တော်တို့လက်ရှိပရိုမိုးရှင်းစကင်လေးတွေနဲ့မောင့်သတ်မချက်တစ်ခုအနေနဲ့ဒေါ်လာ1000ရင်းစာနဲ့စပြီးတော့8%နဲ့30%အထိကိုဒစ်ကောင့်ပေးမဲ့လေးတွေနဲ့စပယ်ရှယ်ပရိုက်စကင်လေးတွေနဲ့ပေးနေပါတယ် ပြဝဲယူလာရောက်ပြီးတော့လိုပြသခြင်းအဖြစ်လူတွေအကုန်လုံးဟာဒီထက်မကပါတော့ဟိုဗောမျက်စိပွင့်လင်းလာမယ်ဆက်ပစ္စည်းတွေဆိုရင်လဲဟိုဘယ်လိုမျိုးသုံးရတယ်စီစဉ်တဲ့ရည်ရွယ်ချက်နဲ့ကျမတို့ကလာပြီးတော့ပြသခြင်းဖြစ်ပါတယ်လာပြီးတော့ပြတဲ့ဟာတွေကတော့ကစ်ချင်ဒီမိုရှိမယ်ကော်ဖီမက်ရှင်ကော်ဖီဘင်းတွေပါမယ်ဟောက်စ်ကီးပင်းအိုက်တမ်တွေပါမယ်ပေါ့နော်ဆက်ပစ္စည်းတချို့တလေ
ဒီပြပွဲမှာတော့အီတလီ USA China အိန္ဒိယမလေးရှားထိုင်ဝမ်နဲ့စင်ကာပူစတဲ့နိုင်ငံတွေအတူလေးချိန်မြောက်ကျင်းပတဲ့ဒီကုန်စည်ပြပွဲကြီးမှာ Icon Hikey Coffee Nerry စတဲ့ကုမ္ပဏီကြီးများနဲ့အတူတခြားသောကုမ္ပဏီများကလည်းဝင်ရောက်ပြသခဲ့တယ်လို့လည်းသိရပါတယ်ရှင်ကအနေနဲ့ကုန်စည်ပြပွဲတိုးတက်မှုရောဒီဟိုစက်မှုပိုင်းဆိုင်ရာအစားအသောက်ပိုင်းဆိုင်ရာတိုးတက်မှုရောဒီနိုင်ငံတကာအနေနဲ့ရင်းနှီးဆက်သွယ်မှုပေါ့အင်တာနက်ပိုင်းရောအကုန်လုံးအဆင်ပြေအောင်လို့ပါ product တွေကတော့ဒီ food technology ပိုင်းရောအစားအသောက်ပိုင်းဆိုင်ရာရောညီမတို့မှာ competition တွေရောအကုန်ပါပါတယ်ရှင့်